ပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအခုဒီတစ်ပတ်ကနိုင်ငံတကာပွဲတွေတွားကစားတဲ့ခါမှာအင်္ဂလန်ပရီးမီယာလိပြည်သက်တွေဥရောပပြည်သက်တွေကတော့တော်တော်လေးကိုလွမ်းဆွနေကြမှာပါပုံမှန်ပြင်းပနေတဲ့ပရီးမီယာလိနဲ့လိပြိုင်ပွဲတွေကိုပဲစိတ်ဝင်နေစားနေကြတယ်အဲ့ထက်မှာပြည်သက်တွေစိတ်ဝင်စားမှုအများဆုံးရှိတဲ့အင်္ဂလန်ပရီးမီယာလိမှာကစားမတွေအများကြီးရှိတယ်ထိပ်တန်းကစားမတွေအများကြီးရှိတဲ့ထက်မှာဘေကစားမကလောက်ခလာစာအများဆုံးရရှိနေကြသူတွေဖြစ်ကြလဲဆိုတော့ပရီးမီယာလိကလပ်တင်းတွေမှာဘေကလပ်တင်းကကစားမကလာစာအများဆုံးရထားပြီးတော့ဘသူကဝင်ငွေအများဆုံးရထားတယ်ဆိုတဲ့အကြောင်းကိုကျွန်တော်ဒီကနေ့တင်ဆက်ပေးမှာပါကျွန်တော်တို့စုစုပေါင်းအယောက်20ကိုကျွန်တော်ထုတ်ပြန်ကြေညာမယ်ဘယ် website ကမှကြေညာတာမဟုတ်ကျွန်တော် research လုပ်ထားတဲ့အနေထားအရဘသူတွေဟာလောက်ခလာစာအများဆုံးရမယ်စီးနေမှာပါကြမလဲပရိသတ်တွေကရောဘသူလို့ထင်ကြလဲဘယ်တင်းတွေကကစားမတွေကလာစာတွေပုံအောပြီးရနေကြလဲပေါ့ကျွန်တော်ကြည့်တဲ့အခါမှာလက်ရှိအနေထားအရကျွန်တော်အင်္ဂလန်ပရီးမီယာလိမှာဒီငွေအများဆုံးသုံးထားတဲ့ Chelsea တင်းရဲ့တိုက်စစ်မှုတစ်တီမူဗာနာဟာအဆင့်20ထဲမှာပါဝင်လာတယ်သူကလောက်ခလာစာတစ်ပတ်ကိုပေါင်3,900နဲ့9,000ရပါတယ် live set မှာရတဲ့လာစာတဲ့သူ2ဆကျော်လောက်ပိုရတယ် RB live set ကသူ့ကို54သန်းနဲ့ထွက်ခွာခွင့်ပေးရပေမဲ့သူဟာလောက်ခလာစာအများကြီးရတဲ့ကစားမတွေကခြေစည်းထဲမှာတယောက်အပါဝင်ရှိလာတာပါခြေစည်းဘက်ကလည်းထိုက်တဲ့တန်ပေးရတဲ့တန်ကြီးအတိုင်းတီမူဗာနာရှိကနေသွင်းကိုတွေကိုမျော်လင့်နေပါပြီဒါအပြင်အဆင့်16နေရာမှာရှိတဲ့သူကလီဗာပူးနဲ့စာချုပ်တိချုပ်ဆိုထားတဲ့တိုက်စစ်မှု Roberto Firmino ပါ Firmino ဟာလီဗာပူးမှာယာဂန်ကလော့မရောက်ခင်2015အစမှာသူရောက်လာခဲ့တယ်အခုဆိုရင်9နှစ်တာကာလအတွင်းမှာလီဗာပူးမှာဒုတိယအကြိမ်သက်တမ်းတိုးတဲ့အချိန်သူ့ရဲ့လောက်ခလာစာဟာ3,800ရှိပါတယ်သူကလီဗာပူးရဲ့ကစားမအများကြီးရတဲ့အထက်မှာသူလည်းတယောက်ဝင်အပါဝင်ပါသူကဒီအဆင့်မှာအဆင့်16ရှိပါတယ်နောက်တစ်ယောက်ကတော့အဆင့်18နေရာမှာပဲရရှိနေသူကဒီ Firmino နဲ့နည်းလေးများတယ်ဗျအာဆနယ်တင်းရဲ့တိုက်စစ်မှုAlexander Lacazette ပါ Lacazette ကိုအာဆနယ်ကခေါ်ထားတဲ့အချိန်လက်ကျန်စာချုပ်2နှစ်ကျန်သေးတယ်သူရဲ့လောက်ခလာစာက3,800လားမသိ something like that ဒါပေမဲ့3,800ကြိုလေးပဲသူကလက်ရှိအာဆနယ်မှာတတိယလာစာအများဆုံးဖြစ်သွားတာပေါ့ဆိုတော့ဝီလီယံရောက်လာတဲ့အချိန်ဒါသူကလက်ရှိမှာအဆင့်18နေရာမှာလာစာအများဆုံးပေးထားရတဲ့ကစားမဖြစ်ပါတယ်အဆင့်19နေရာမှာတော့Chelsea တင်းကပဲနောက်ထပ်ကစားမတစ်ယောက်ဖူဖူနွန်းနွေးခေါ်ထားတဲ့အင်္ဂလန်နောက်ခံလူဘန်ချီဝက်ပါချေဝက်ကလက်စတာမှာရတဲ့လာစာတဲ့အများကြီးပိုရပြီးတော့3,900ထိရတာကျွန်တော်တို့တော့မှအစမယုံဘူးဒါပေမဲ့တေချာ research လုပ်တဲ့အခါမှာဘန်ချေဝက်ဟာ Chelsea နဲ့9နှစ်စာချုပ်လောက်ခလာစာတစ်ပတ်ကို3,900ရရှိထားပြီးတော့ Chelsea မှာအများဆုံးရတဲ့ကစားမရှိပါတယ်နောက်တစ်ယောက်ကတော့အဆင့်16နေရာမှာရှိတဲ့သူကဝီလီယံကအာဆနယ်မှာ3,900,200ပေါ့သူကအပိုစုကြီးတွေပေါင်းလိုက်ရင်တော့2,200,000ထိရှိတယ်ဒါပေမဲ့အပိုစုကြီးမပေါင်းဘူးရိုးပဲလောက်ခလာစာကြီးပဲတွက်မယ်ဆိုရင်3,900,200ရှိပါတယ်ဒါ Chelsea အသင်းကဘန်ချေဝတ်တဲ့သူက2,000ပူများတာပါChelsea မှာသူရခဲ့တုန်းကလာစာထက်လည်းပူများပြီးရတယ် Chelsea မှာသူ3,300,000ကျော်ပဲရတယ်ဒါပေမဲ့ Arsenal မှာသူ6,000လောက်ပူပေးထားတယ်ဆိုတော့ Arsenal အသင်းမှာသူလောက်ခလာစာဒုတိယအများဆုံးရပြီးတော့လက်ရှိ Premier League ကစားမတွေထဲမှာလောက်ခလာစာအများဆုံးရတဲ့ဆင်မှာအဆင့်16နေရာမှာရှိပါတယ်အဆင့်15နေရာမှာရှိတဲ့သူက Tottenham Hotspur ကစံချိန်တင်ကြီးနဲ့ခေါ်ထားတဲ့ Anton Billy ပါလီယွန်ကနေခေါ်ထားကြတဲ့ကလောက်ခလာစာ2,000,000ထိပေးရတာပါစပါးမှာ2,000,000ပေးရတယ်ဆိုတဲ့ကစားမကလက်ချိုးရည်လို့ရတယ်ဒီထဲမှာအန်တွန်ဘီလီလည်းပါတယ်အန်တွန်ဘီလီကလောက်ခလာစာအများကြီးရတဲ့တစ်ချက်ကလည်းသူ Tottenham Hotspur ကိုရွေးချယ်ခဲ့တာပါ2,000,000မှာကရတဲ့ခါမှာသူနဲ့အတူအသင်းပေါ် Harry Kane လည်း2,000,000ရထားတယ်စပါးအသင်းမှာပဲ Harry Kane ကလည်းတကယ်ကို quality တကယ်အရေးပါတဲ့တိုက်စစ်မှုတစ်ယောက်ဖြစ်ပေမဲ့စပါးကတခြားအသင်းမှာဆို Kane က3,000,000လောက်အသာလေးရပေမဲ့စပါးမှာမလို့သူ2,000,000ပဲရတာ Kane ရဲ့အန်တွန်ဘီလီရဲ့က2,000,000ရထားတယ်ဒါအပြင်နောက်တစ်ယောက်က Marcus Rashfordပြီးခဲ့တဲ့တစ်နှစ်ကျော်မှာ Rashford က Manchester United နဲ့စာချုပ်တက်တန်းတိုးထားတယ်။အဲ့စာချုပ်ရ average basic လာစာက2,000,000နဲ့အများဆုံး2,900,000ထိတက်သွားနိုင်တဲ့အနေထား။ဒါပေမဲ့သူ့ရဲ့လက်ရှိလောက်ခလာစာကတော့2,000,000ရပါတယ်။ဆိုတော့လူကလည်း Harry Kane တို့ Anton Billy တို့နဲ့အတူနောက်တစ်ယောက်ကတော့လီဗာပူးရဲ့ superstar မိုဆာလက်ပါလီဗာပူးမှာဒီလောက်ခလာစာအများကြီးပေးထားမရှိပေမဲ့သူ့ရဲ့လောက်ခလာစာကတစ်ပတ်ကိုပေါင်2,000,000ရပြီးတော့လက်ရှိစင်မှာဒီခုန Anton Billy ရဲ့ Harry Kane ရဲ့Marcus Rashford နဲ့ Mosalas တို့အကြားထဲမှာအဆင့်ဆက်တဲ့နေရာကိုပူးတွဲ4ယောက်ရခဲ့တာပါ Virgil van Dijk ကတော့တချို့ report တွေမှာ3,800,000ပြောပေမဲ့တချို့ report တွေမှာ3,600,000လို့ပြောတဲ့အခါမှာကျွန်တော်တို့အနေနဲ့ထက်တွက်ထားခြင်းမရှိဘူးအခုလောလောဆယ်မှာတော့ Van Dijk ကိုလည်းသူတို့တက်တန်းမတိုးရသေးတဲ့ကြောင့်ဒီဆင့်မှာ Van Dijk ကိုမထည့်ထားတာနောက်အဆင့်7နေရာမှာရှိတဲ့သူတယောက်က Edison Cavani ပါလောက်ခလာစာအမြင့်ကြီးနဲ့ပြောင်းထားတဲ့သူကတပတ်ကိုပေါင်2,000,000နဲ့1,000,000ရပါတယ်သူဟာ
လက်တော်နေထားရပင်းစိတ်ကြမိမှာရတဲ့လာစာထက်သူအများကြီးရှော့ယူတာ PSG မှာသူ2သိန်းနဲ့9000ကျော်လောက်ရတယ်9000ကျော်8000လောက်ရှော့ယူပေမဲ့ Edison Cavani က United ကိုပြောင်းတဲ့အခါမှာလောက်ခလာစာ2သိန်း1000ပါအစိတ်30တည်းမှာဝင်တဲ့သူက Gareth Bale ဘေးကအမှန်တိုင်းပြောရင် Spa မှာရတာက2သိန်း2000ပဲဒါပေမဲ့ Real Madrid မှာရတဲ့ဟာကိုသူတို့ထည့်မတွက်ထားဘူး Tottenham Hotspur ကသူ့ကိုလောက်ခလာစာ2သိန်း2000ပေးရတယ်ဟိုဘက်မှာ Gareth Bale ကို Real Madrid ကထပ်ပေးရသေးတယ်ဒါပေမဲ့ Premier League ကပေးချေရတဲ့အပိုင်းကိုပဲကြည့်တဲ့အခါမှာ Gareth Bale က2သိန်း2000နဲ့ Tottenham Hotspur မှာလောက်ခလာစာအများဆုံးပေးရတဲ့သူပါသူဟာ Real Madrid မှာယူရိုနဲ့ဆိုရင်တော့9သိန်းကျော်လောက်ရတယ်ပေါင်နဲ့ဆိုရင်4သိန်းကျော်ရတယ် Spa ကတဝက်ပေးရတော့ Premier League မှာဆိုရင်တော့သူက2သိန်း2000ရပါတယ်သူရဲ့လောက်ခလာစာတူတယ်ပေါင်တော့သူကအများဆုံးပဲနောက်တစ်ယောက်ကတော့အဆင့်6နေရာမှာရှိတဲ့သူက Manchester City ရဲ့တိုက်စစ်မှု Sergio Aguero ပါစာချုပ်အဟောင်းရ2021ခုနှစ်ထိရှိပေမဲ့သူကအဲ့စာချုပ်အဟောင်းမှာကတပတ်ကိုပေါင်2သိန်း4000ထိရတယ်လောက်ခလာစာအရမ်းများတဲ့ကစားသမားတွေမှာပါတယ် Aguero ကinjury တွေအရန်ဖြစ်ပေမဲ့ City မှာပါဝင်ကစားတဲ့အချိန်တိုင်းမှာအရန်ကိုခြေစွမ်းပြတဲ့ကစားမှာဆိုတော့ City ဘက်ကသူ့ကိုတက်တန်းတိုးဖို့လုပ်နေတယ်တကယ်လို့တက်တန်းတိုးနိုင်တော့စာချုပ်တစ်ကိုလာစာအများကြီးပေးမှာလား short ယူမှာလားထပ်တိုးပေးမှာလားဆိုတော့မသိပေမဲ့လက်လောအဟောင်းရကိုသူက2သိန်း4000ရပါတယ်သူကအဆင့်6နေရာမှာရှိတာပါအဆင့်8နေရာမှာရှိတာကအန်တိုနီမာရှယ်တပတ်ကိုသူလည်းပေါင်2သိန်း4500ရပါတယ်ဆိုတော့လုံးဝကိုမထင်ရဘူးနော်မာရှယ်တို့ Greenwood တို့ဟိုတလုံးလုံးက Rashford တို့တက်တန်းတိုးရတယ်မှာမာရှယ်ကလည်း2သိန်း4500တချို့ report တွေမှာတော့2သိန်းခွဲလို့ဖော်ပြထားပေမဲ့ကျွန်တော်ရှာဖွေထားတဲ့ research ထဲမှာတော့2သိန်း4000ခွဲရတယ်ဆိုတော့ Anthony Martial ကရော2သိန်း4000ခွဲရတာကောတကယ်ထိုက်တယ် Manchester United ရဲ့ပြဿနာကကစားသမားတွေကိုလောက်ခလာစာပေးတဲ့ခါမှာအရန်ကြီးအများကြီးပေးရတဲ့အချက်ပဲအဲ့ချက်ကသူ့အတွက်တိုင်ပတ်တာပဲနောက်တစ်ယောက်ကတော့အခုအဆင့်9နေရာမှာ Pierre-Emerick Aubameyang တပတ်ကိုပေါင်2သိန်းခွဲရတယ်သူက basic rate က2သိန်းခွဲအပိုစုကြီးပါညာပေါင်းလို့ရှိရင်သူက3သိန်း9000ထိရနိုင်တယ်သူ့ရဲ့ minimum wages ကသူတို့စပြီးတတ်မှတ်တဲ့ set က2သိန်းခွဲ2သိန်းခွဲနဲ့သူက3နှစ်ချုပ်ထားတယ်အဲ့စာချုပ်မှာထပ်တိုးတာတွေ bonus တွေ6သွင်း bonus တွေပါလို့ရှိရင်သူက3သိန်း9000ခွဲထိရတယ်ဒါပေမဲ့ကျွန်တော်တို့ basic rate ကိုပဲတွက်တဲ့ခါမှာသူက Aubameyang ကအဆင့်9နေရာမှာရှိပါတယ်နောက်တစ်ယောက်ကတော့ Arsenal အသင်းက Thomas Partey ဆိုတော့ Thomas Partey ကတော့အဆင့်6နေရာမှာ2သိန်း6000ပတ်ဝန်းကျင်ရပါတယ် Atletico မှာရရှိထားတဲ့လောက်ခလာစာရဲ့3ဆကျော်ထိသူရတာပါဆိုတော့Thomas Partey လည်း Arsenal မှာလာတာတွေအများကြီးရတဲ့ခါမှာသူ့အတွက်လည်းတကယ်ကိုကြိုက်တဲ့ကစားမသူကိုယ်တိုင်လည်းသဘောကျတယ်၄နှစ်ချုပ်မဲ့အပိုတစ်နှစ်ထပ်တိုးလို့ရတဲ့စာချုပ်ရသူဟာတပတ်ကိုပေါင်2သိန်း6000နဲ့အဆင့်6နေရာမှာ Premier League ရဲ့လောက်ခလာတာအများဆုံးရတဲ့ကစားမတွေမှာပါပါတယ်အဆင့်9နေရာမှာဖောပါကအရင်တုန်းကစာချုပ်စပြီးရောက်ခါစားတော့ကချုပ်ထားတဲ့စာချုပ်အရာသူက2021ခုနှစ်မှာကုန်မယ်အဲ့စာချုပ်ရတပတ်ကိုပေါင်2သိန်း9000ရတယ်ဖော့ပါကတကယ်ကိုတော်တော်လေးများတဲ့ကစားမတွေမှာပါတယ်ဒါပေမဲ့သူ့အနေနဲ့စာချုပ်သစ်ချုပ်ဆိုရင်တော့ဒီထက်ပိုရနိုင်တယ်ဒါပေမဲ့လက်ရှိနေထားရ2021မှာကုန်မဲ့သူ့စာချုပ်ရ2သိန်းနဲ့9000ရပါတယ်၄နေရာမှာတော့ Raheem Sterling ရှိပါတယ် Raheem Sterling ကလည်းပူတွင်းနေ Man City နဲ့စာချုပ်သစ်ချုပ်ထားတယ်ဒါပေမဲ့ City ဘက်ကသူ့ကိုထပ်တိုးဖို့လုပ်တဲ့အခါမှာတပတ်ကိုပေါင်3သိန်းရတယ် Sterling ဟာ Liverpool မှာပေါင်6000မရတဲ့အချိန်ကလပ်အသင်းက3သိန်း8000ရတာကိုညှင်းဆန်ပြီးတော့ Man City ကို2သိန်းကျော်နဲ့ပြောင်းလာတယ်အခုစာချုပ်သစ်ရ3သိန်းထိရတယ်စာချုပ်ထပ်ချုပ်လို့ရှင်သူ4သိန်းလောက်ထိရနိုင်တယ်ဒါ Raheem Sterling နေနဲ့ Manchester City မှာတပတ်ကိုပေါင်3သိန်းနဲ့ Premier League ရဲ့လောက်ခလာစာအများဆုံးရတဲ့အထက်မှာသူ့အနေနဲ့ထိပ်တန်းအဆင့်နဲ့မှာလည်းပါတယ်သူကအဆင့်4နေရာမှာရှိတာပါအဆင့်3နေရာမှာတော့ Kevin De Bruyne ပါ De Bruyne ကလက်ရှိနေထားရ3သိန်းနဲ့2000ထိရမယ်စာချုပ်သစ်ရ3သိန်းခွဲထိရမယ်လက်ရှိစာချုပ်က3သိန်း2000ရတယ်Kevin De Bruyne ရဲ့ခြေစွမ်းနဲ့သူ့ရဲ့ world class produce လုပ်နေတဲ့အဆင့်တွေကိုကြည့်ရင် Man City အနေနဲ့ထိုက်တဲ့ပေးတဲ့သူပါသူကလက်ရှိ Premier League ရဲ့လောက်ခလာစာအများဆုံးနဲ့မှာအဆင့်3နေရာမှာရှိပါတယ်ဒါအဆင့်2နေရာမှာရှိတဲ့သူက Mesut Ozil ပါ Arsenal အသင်းမှာလုံးဝမကစားရပဲစာချုပ်တက်တန်းကုံဆုံးတော့မဲ့ Ozil ပါ3သိန်းခွဲရှိပါတယ်။ Ozil ကစာချုပ်တက်တန်းကတစ်နှစ်ပဲကြံတော့တယ်။သူ့အနေထားရ Arsenal ကပြီးခဲ့တဲ့ရက်ပိုင်းကပဲ loyalty လို့ခေါ်တဲ့ဒီတစ္ဆာဆောင်ကြီး8တန်းလဲရတယ်။ကိုဗစ်မဖြစ်ခင်တည်းကသူမကစားခဲ့တာလက်ရှိချိန်ထိကိုသူ17တန်းရထားသေးတယ်။လာစာတွေအများကြီးရထားတယ်။ Premier League ရဲ့နံပါတ်1လာစာအများဆုံးရထားတယ်။ထိပ်ဆုံးနေရာမှာတော့ဘယ်သူဖြစ်မလဲ။ထိပ်ဆုံးမှာပြီးခဲ့တဲ့ရာသီမှာပူနွေးစာချုပ်ချုပ်ပြီးတော့9နှစ်တက်တန်းတိုးထားတဲ့ဒါဗစ်ဒဟေယာပါ။ဒဟေယာက3,9500မှာအရင်က Alexis Sanchez တုံးရှိတုန်းကသူကဒုတိယအများဆုံးပဲ။ခုလက်ရှိမှာ Premier League ရဲ့လောက်ခလာစာအများဆုံးရရှိသူပါ United ရဲ့ဆယ်စုနှစ်တစ်ချောင်းလုံးမှာလက်ဆွမ်းအကောင်းဆုံးပြခဲ့ပြီးမှဒီဘက်နောက်ပိုင်းမှာသူ့ပေါ်မေဂွန်ထုတ်ခံရပေမဲ့လက်ရှိချိန်ကြီးအငင်းပွားစရာမရှိတဲ့အကောင်းဆုံးဂိုးသမားတစ်ယောက်ထဲမှာပါပါတယ် Premier League era မှာတော်တော်ကိုကောင်းတဲ့ဂိုးသမားတစ်ယောက်ဖြစ်တဲ့ကြောင့် United ကသူ့ကို3,9500နဲ့စာချုပ်ချုပ်ဆိုထားပါသူ့ကိုထုတ်ပြီးတော့ Dean Henderson ကို first choice goalkeeper လုပ်ဖို့ကလည်းသူတို့လာတာတွေအများကြီးပေးထားတဲ့ခါမှာ United အနေနဲ့
ရန်ကို gambling စာနိုင်တဲ့အတွက်ကြောင့်ဒဟေယာကိုနံပါတ်1နေရာမှာဆက်ထားတာပါဒါကအင်္ဂလန်ပရီးမီးယားလိမှာလောက်ခလာစားတွေအများကြီးရတာပေါ့မက်ဆီကတပတ်ကိုသူက1တန်းလောက်ရတယ်ဗျတပတ်ကိုရိုနယ်ဒိုကတပတ်ကိုပေါင်9သိန်းရတယ်ဆိုတော့သူကတော့အခွန်မတိုင်ခင်ပေါ့ဗျာရိုနယ်ဒိုနဲ့မက်ဆီကြားမှာလောက်ခလာစား2ဆလောက်กว่าဘာကြောင့်လဲဆိုတော့မက်ဆီကိုတန်း100လောက်ဒီဘာဆိုနာကပေးထားရတယ်နေမှာဆိုရင်တန်း90လောက်ရတယ်ဒီကီလီယန်အဘပေဆိုလဲတန်း30ကျော်ရတယ်ရိုနယ်ဒိုလည်းတန်း30ကျော်ရတယ်ဒီကစားမတွေနဲ့ရှင်တော့တော်တော်လေးနေတယ်ရီယယ်မက်ဒရစ်မှာဆိုရင်အက်ဒင်ဟာဆက်ဆိုရင်4သိန်းတောင်ပေးထားတာဒါတွေကိုကြည့်ရင်ရီယယ်မက်ဒရစ်ကကစားမတွေအများကြီးပေးထားတာလူဝီဆိုရဲဆိုရင်လည်းဘာဆိုနာမှာတုန်းကသူ3သိန်းပတ်ဝန်းကျင်လောက်ရတယ်အခုအက်တလက်တီကိုမက်ဒရစ်မှာတော့သူ2သိန်းကျော်ရတယ်ဒါကအင်္ဂလန်ပရီးမီးယားလိမှာလောက်ခလာစာအများဆုံးရတဲ့ကစားမအယောက်20ကိုကျွန်တော်ဖော်ပြခဲ့တာပါပေးသက်တွေကရောဘယ်ကစားမကတကယ်ထိုက်တန်ပြီးရတင်လဲဘယ်ကစားမတွေကနဲနေကြလဲဘယ်ကစားမတွေကများများရတင်လဲဘယ်ကစားမတွေကတော့အရန် over ပေးခံရလဲဆိုတဲ့အကြောင်းတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့စီစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်တော့